ပရိသတ်များအားလုံးပဲမင်္ဂလာပါလေတဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီနေ့တင်ဆက်ပြီးမှာကတော့စုပြည့်စုံထောစာပေရဲ့မူပိုင်ဖြစ်တဲ့ဗဂျီဝနအောင်ရဲ့နှစ်သားဖြစ်မိဖားကလေးနှင့်ဝိမာနဝိထုလာဇလန်းများတဲ့ကရွှေဝါရောင်ပြတ်သက်ကြီးတွင်ခံစားနေရသောနှစ်သမီးကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လေတဲရန်ကုန်မီဒီယာဂရု Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ရွှေဝါရောင်ပြတ်သက်ကြီးတွင်ခံစားနေရသောနတ်သမီးဖျားရှင်ပြိဋိဘံဆန်တော်မူပြီးသောရှစ်ပြည်တော်မင်းတို့သည်မြတ်စွာဘုရား၏တတ်တော်တို့ကိုခွဲခြံမျှဝေ၍ပူဇော်ကြကုန်လေအဇာတသက်မင်းသည်လည်းမိမိဝေစုရသောတရိယတတ်တော်တို့ကိုယူ၍ဇေဒီတော်တီထားကိုးကွယ်ပြီးပူဇော်ပွဲကျင်းပတော်မူသည်ရာဇဂိုပြည်သူတယောက်လည်းနနတ်စောစောထကကိုလက်တုပ်တင်ပြီးမြတ်စွာဘုရားတတ်တော်တီယာဇေဒီတော်ကိုပူဇော်ရန်အတွက်အလွယ်တကူရှာဖွေ၍ရသောတဘောခါဝင်လေးဝင်ကိုယူ၍ဇေဒီတော်သို့ရှေးရှုမျက်နှာမူလျက်သွားရသည်သူအချိန်မှာပဲနိုးစုံသားငယ်ရှိသောနွားမကပြေးလာပြီးဥချိုဖြင့်ဝှေ့ခတ်တဲ့အတွက်ထုံမျိုးသမီးငယ်မှာနေရာတွင်ပင်ကွယ်လွန်လေတော့တယ်။လူပြည်မှာဆုတည်ပြီးဒါရိနာနတ်ပြည်ဝဲနတ်သမီးသွားဖြစ်တဲ့။ထိုစဉ်အခါတရားမင်းသည်ဥယျံကစားထွက်လာစဉ်နတ်ကကြေတဲ့တို့အလယ်၌ကိုယောင်ကိုဝါတောက်ပစွာဖြင့်အခြားနတ်သမီးတို့ကိုလွှမ်းမိုးနေတဲ့ထိုနတ်သမီးကိုမြင်လေတဲ့။အလိုရောင်ဝါထိန်လင်းလာကြည်လား။အဘယ်ကုသို့ကောင်းမှုအဟုန်ကြောင့်များတကိုးချိန်ဝါရရှိတာပါလဲ။အိုးရွှေရောင်ဝင်းဝါအဝိတ္တဇာနဲ့ရွှေဝါရောင်ဆန်တကူးလိမ့်ချေတာပြီးရွှေကြပန်းကိုပန်းစင်ကရွှေထီးဆောင်မူရွှေရထားနဲ့ရွှေမြင်းကကရွှေရက်တစ်ဖြက်ဖြက်ခက်လျက်တင့်တယ်လှပသောအိုနတ်သမီးငါတကြားတိလိုဒီမှာအဘယ်ကောင်းမှုအကျိုးများပြုတ်လုခဲ့လို့ဒီအကျိုးထူးရခဲ့တာကိုမှန်စွာမတွေ့အမြန်ဖြေပါအောင်လောအရှင်တကြားမင်းအရသာခါလုံးလှ၍လူသူအများမနှစ်သက်သောတဘုတ်ခါအနွယ်ပင်လူပြည်၌အမှန်တကယ်ရှိပါတယ်တပည့်တော်မှာမြတ်စွာဘုရားရဲ့တရိယတတ်တော်များကင်းရောက်ရာဇေဒီတော်ကိုဖူးမြော်လိုစိတ်ထက်သန်လှတာကြောင့်တဘုတ်ခါပင်မှာအပွင့်ပန်းလေးဝင်ကိုခိုးယူဆောင်ခဲ့ပြီးဘေးဘီဝင်းကျင်တတိပြုမစင်ခြင်းပဲဥတီလျှောက်လန်းခဲ့ပါတယ်။လမ်းမပေါ်ဝဲနွားမငယ်ပြေးလာတာကိုပဲတတိမပြုမိပါ။စိတ်အစဉ်ကကြီးလင်းစွာအေးချမ်းနေပြီးပီတိအဟုန်လွှမ်းခြုံနေစဉ်နိုးစွအရွယ်သားငယ်ရှိသောနွားမကြီးသည်ကျွန်တော်မအားဇီဝိန်ပြက်အောင်ဝှေ့တက်ခဲ့ပါတယ်။ကျွန်တော်မျိုးမဇေဒီတော်ထံမှရောက်ရှိပြီးလေးပွင့်သောပန်းတို့ကိုကတ်လူနိုင်ခဲ့ပါကယခုရရှိနေသောစည်းစိမ်ထက်တာလွန်အောင်ပင်ရနိုင်မယ်လို့ထင်ပါတယ်။အိုးစကြမင်းကျွန်တော်မျိုးမဒီဇေဒီတော်ကိုရည်မှန်း၍တဘောခါပွင့်တို့ကိုယူဆောင်ခဲ့သောကုသိုလ်ကောင်းမှုကြောင့်အရှင်တကြမင်းရဲ့နေပယ်တွင်နတ်အသွင်ဖြစ်ခဲ့ရတာပါအရှင်။နတ်များစွာတို့ရဲ့အရှင်တကြမင်းသည်နတ်သမီးပြောကြားသောစကားကိုကြားရပြီးသောအခါဒါရိန်သာနတ်ပြည်မှနတ်သားနတ်သမီးတို့ယန္တနာသုံးပါးကိုကြီးညိုကြစေလိုသောကြောင့်မာတလိနတ်သားအမှုရှိသောနတ်အပေါင်းကိုတရားဟောကြားလေတယ်။အိုးမာတလိနတ်သားအံ့ဩဖွယ်စမ်းကြယ်လာတဲ့ကုသိုလ်ကံရဲ့အကျိုးကိုကြည်စမ်းပါအောင်လော။လူတန်းပူဇော်ခြင်းမျက်ကောင်းမှုကမပြောပလောက်တော့လဲရရှိတဲ့အကျိုးကများလာပါပဲ။ရှင်တော်ပြဖျားနဲ့တပည့်တော်ကယဟန်တို့ကိုစိတ်ဆင်မှကြီးညိုပြီးအနှဲငယ်မြသောအလူဒါနရဲ့အကျိုးတရားသည်နဲလိမ့်မည်တော့မထင်လေနဲ့။ငါတို့လည်းရှင်တော်မြဖျားရဲ့ဓာတ်တော်ဖျားပြကိုအတိုင်းထက်လွန်ဖူးမြော်ကြပါစို့။ထိုကောင်းမှုကံအကျိုးသည်တတဝါမှန်သည်မြတ်သူဂတိဘဝသို့လာရောက်ရာအမှန်ဖြစ်ပေလိမ့်မည်။ဘုရားရှင်တို့သည်လူနှင့်ပြမတတဝါများစွာတို့ရဲ့အကျိုးစီးပွားအတွက်ပေါ်ပေါက်တော်မူလာကြတာပါကလား။ဤသို့တရားမင်းသည်တရားဟောကြားပြီးဥယျင်ကစားသွားမည့်အစီအစဉ်ကိုဖျက်သိမ်းကာတရားဟောကြားရာနေရာမှပြန်လှည့်ပြီးပူဇော်ဥထိုက်ရာဖြစ်သောဇူလာမဏိဇေဒီတော်၌ခုနှစ်ရက်ပတ်လုံးပူဇော်တက္ကာယပြုတော်မူလေ။အရှင်နာရဒမထေဒါရိနာနတ်ပြည်သို့ဒေတာစာရီကြွချီတော်မူလာရာတရားမင်းကထိုအကြောင်းကိုလျှောက်ကြားလေတယ်။မထေလဲသင်္ကာယနာတင်အရှင်သူမြတ်တို့အားတဖန်လျှောက်ကြားလေရာ။သင်္ကာယနာတင်ထေရှင်မြတ်တို့သည်အရှင်နာရဒမထေလျှောက်ထားသည့်အတိုင်းဝိမာနဝိထုဟုသောအမည်ဖြင့်ပူပေါင်းရွတ်ဆိုသင်္ကာယနာတင်ခဲ့ကြလေကုန်တဲ့ကွယ်။ယခုတင်ဆက်ပေးသွားတာကတော့စုပြည့်စုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ဗဂျီဝနအောင်ရဲ့နတ်သားဖြစ်မိဖားကလေးနဲ့ဝိမာနဝိထုလာဇလန်းများတဲ့ကရွှေဝါရောင်ပြတ်သက်ကြီးတွင်ခံစားနေရသောနတ်သမီးအကြောင်းပဲဖြစ်ပါတယ်။နောက်ထပ်အသစ်တင်မယ်ပုံမြင်ရုပ်ပြအတန်ထွက်တရုပ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်ကျဲရန်ကုန်မီဒီယာဂရုချန်နယ်လေးကို Subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်။